နှစ်ယောက်လာပေါ့ ဟုတ်တယ် ညီမကြီးလား ဟုတ်တယ် ညီမကြီးနော်တယောက်က crazy color နဲ့နောက်တယောက်ကဘာလုပ်မလဲ ကောက်မယ်ဆရာ ကောက်မယ်နော်ကောက်မယ်ဆိုရင်တော့ကျွန်တော်တို့စရင်တစ်ချက်ကင်မရာမန်ဆွန်ဆွဲလိုက်ပါနားလည်နော်ကျွန်တော်ဒီမျိုးစပင်ဆိုရင်တော့ကောက်လို့ကတော့90%ရာခိုင်နှုန်း80%ရာခိုင်နှုန်းထဲမှာရှိရပါတော့ဒါပေမဲ့ကျွန်တော်တို့ကလိုတလောက်တော့ညှက်မယ်ဘယ်လောက်ထိညှက်နိုင်လဲလက်ခံနိုင်မယ် ရရဆရာကြည့်ကောင်းတယ်လို့ပေါ့ ပုံပြောင်းသွားရှင်နေဆိုရင်တော့ ပြောင်းခြင်း နယ်ဒီနှမျောနဲ့ပေါ့နော်ကောက်တာကိုလေညက်တာကိုနှမျောနဲ့အဲ့ဒါမှကျွန်တော်ကပုံမယ်ကောက်တာကတော့ထိမ့်သိမ့်ရရနော်အဲ့ဒါလေးတော့ view site ပေးနော်ကျမကြီးကောင်းမှာအဲ့ဒါမှစပင်ကကောက်တာနဲ့လာမှာနော်အသက်နိုင်ဆိုကျွန်တော်အလှဆုံးပြန်ကောက်ပါ